နိုင်ယူသမိုင်းမှာဘယ်တော့မှထမ်းမရှိနိုင်တဲ့တရေနေမြောက်ရှုံးမြန်ပြီကွာရှုံးမြန်ပြီရှုံးမြန်ပြီဒီနေ့ပိုင်းနေမှာနိုင်ငံဆောင်ကမန်ယူပြိတက်တွေရေရွတ်နေရတဲ့စကားလုံးပဲဖြစ်ပါတယ်ရှုံးမြန်ပြီဟေးအင်္ဂလန်ပရီးမီးယားလိမှာဆယ်စုနှစ်နဲ့ချီပြီးတော့အောင်မြင်ခဲ့တဲ့မန်ချက်စတာယူနိုက်တက်အသင်းကတကယ်ပဲဇက်သိမ်းသွားပြီလားဖာဂီလို့ချစ်စနိုးခေါ်ကြတဲ့ဆာယလက်ဖာဂူဆန်တခစ်ပြီးသွားတဲ့နောက်ပိုင်းမှာဘယ်ယုံအသင်းကဇယားထိပ်သီးလေးနေရာကိုလက်လွတ်လိုက်ရတဲ့ယာသီတွေများနေတယ်လို့ဖလားတလုံးရဖို့တောင်မှအသေးသေးရုံးကန်ရတဲ့နှစ်တွေရှိနေပါတယ်ညမဘောလုံးပရိသတ်တွေစားနောက်ပြီးတော့ခေါ်ကြတဲ့အချိုရီဖလားဆိုတာကိုရရင်ပဲဂျင်းနဲ့နေရတဲ့အဆွေကျိုးမှန်ယူဖြစ်နေတော့တာပဲဗျာဒါနာချိုကိုဘီမိုင်နူတို့လိုတလက်လက်တောက်ပနေတဲ့အကယ်ဒမီလက်ထွက်ကစားသမားတွေကိုအယောင်မတင်နိုင်တဲ့လက်ရှိနီးပြတန်ဟက်လက်ထဲမှာမန်ယူကအောင်မြင်မှုကိုတွေးဖို့နေနေတတာအသေးငယ်တွေရဲ့ထိပ်ပုတ်ခေါင်းပုတ်လုံနေရကိုပါခံနေရပါပြီအရင်ကမန်ယူဘယ်ရောက်သွားပြီလဲနီးပြကြောင်လားကစားသမားတွေကြောင်လားတက်ကနီကြောင်လားဂေအောင်ခြောက်ခြားလုံနေတဲ့အသင်းပိုင်ရှင်တွေရဲ့စနစ်လားဟားလိုက်ပါတရားခံဘသူပဲဖြစ်ဖြစ်မန်ယူဟာအရင်လိုဖလားသုံးလုံးတစ်ပြိုင်တည်းမယူနိုင်တော့တာကြားခဲ့ပါပြီပြိုင်မဲ့အသင်းတွေနဲ့16သင်းဖန်တွေရဲ့အထင်သေးမှုအောက်မှာဘေးလျံလိုတောက်လောက်နေတဲ့အရင်မန်ချက်စတာယူနိုက်တက်အသင်းကိုတဲယဲနီဖန်တွေကဒီနေ့ထိပြန်ပြီးတော့မျှော်လင့်နေကြတော့မှာပဲ။နေပြအသစ်တွေအပြောင်းလဲတွေဘလောက်ပဲလှုပ်လှုပ်အပြောင်းရွှေ့ကာလမှာကစားသမားတွေဘလို့ပဲဝယ်ဝယ်မန်ယူအသင်းပိုင်ရှင်တွေငွေပေးပြီးတော့ဝယ်လို့မရတဲ့အရာကစိတ်တက်ပဲဖြစ်ပါတယ်။ဆိုတော့နိုင်ငံတကာကမန်ယူပရိသတ်တွေကိုယ်တိုင်အသင်းရဲ့စိတ်တက်ကိုအားမရခဲ့တာကြာနေပြီဗျ။တဲယဲနီစိတ်တက်ကတဲယဲနီပရိသတ်တွေမှာပဲကြံမာတော့တယ်။စိတ်တက်နဲ့သာကန်ရကြီးဆိုလို့ကတော့ပရိသတ်တွေကိုယ်တိုင်ကိုင်းနဲ့စင်းကန်ပါပဲဖလားရမယ်အခြေအနေပေါ့ဗျာဘောလုံးအားကစားဆိုတာကလေ 100% တင်းဝော့စစ်စစ်နဲ့သွားရတဲ့ကစားလေးမလားနီးပြရဲ့ခေါင်းသုံးနိုင်မှုအသင်းပိုင်ရှင်တွေရဲ့ထောက်ပံ့မှုကစားသမားတွေရဲ့ကြံ့ခိုင်မှုနဲ့ခြေစွမ်းဒါတွေကအရေးကြီးရဆိုပေမဲ့လေတင်းဝော့မရှိရင်တင်းစပရစ်မရှိရင်အဲ့ဒီအသင်းကအောင်မြင်တင်းတလောက်အောင်မြင်မှာမဟုတ်ဘူးဗျဓမ္မကိုပြန်လည်ကြည့်မယ်ဆိုရင်ဖာဂူဆန်လက်ထက်ကမန်ယူရဲ့အောင်မြင်မှုတွေမှာတက်ကနစ်တွေပံ့ပိုးမှုတွေကိုခဏဖယ်ထားပြီးတော့တန်တာတွေကိုစမ်းစစ်ကြည့်ပါတင်းမောနဲ့တင်းစပရစ်ကိုခင်းခင်းရှားရှားတွေ့ရပါလိမ့်မယ်။ကစားသမားချင်းချင်းအပြူသဘောဆောင်တဲ့ရှင်ပြိုင်မှုတွေကိုလည်းတွေ့ရမှာပါ။ဒေးဗစ်ဘက်ခမ်းကသူ့ရဲ့ signature ဖြစ်တဲ့ free kick ကိုနေတိုင်းတရက်မပြတ်လေးကျင်တာမျိုး ခရစ်စတီယာနိုရော်နယ်ဒိုကအသင်းနဲ့လေးကျင်ခံဆင်းပြီးရင်တော့မှဂျင်းမာတယောက်တည်းထပ်ပြီးတော့လေးကျင်နေရမျိုး ဝိန်းရိုနီတယောက်ကအမြင်ဘောကန်ချက်နဲ့ခေါင်းတိုက်ဂိုးတွေအတွက် extra လေးကျင်နေရမျိုး နောက်တန်းကစားသမားတယောက်အနေနဲ့လိုအပ်ရင်အသင်းအတွက်အသင်းရှိနေအောင်လို့ဆိုပြီးတော့ Rio Ferdinand တယောက်ဂိုးဖမ်းလေးကျင်နေရမျိုးဒါရီကအရင်မန်ချက်စတာယူနိုက်တက်အသင်းမှာပဲမြင်နေခဲ့ရတဲ့ဘောလုံးကန်ခြင်းအမှုပညာတွေပဲဖြစ်ပါတယ်။အင်ကွင်းအဝေးကွင်းဘယ်အသင်းရဲ့ဘယ်ကွင်းမှာပဲကန်ကန်အဝေးလဲကန်းဆိုတာကနီးပြဖာဂူဆန်ရဲ့တက်ကနစ်တွေစိတ်သက်မြင့်တင်ရေးစကားတွေနဲ့ပြင်းပြတဲ့စိတ်သက်တွေတဟုံဟုံတောက်လောင်နေတဲ့နေရာလိုတော့မှတင်စားခဲ့ကြပါတယ်။အဲဒီတော့ကဖာဂူဆန်နေပြီးတော့ Hey my boy you can do it my son လို့တခုံးနဲ့ပြောလိုက်ုံနဲ့တဲနေဝစ်ဆိုအောင်မှာအယိုးကြီးကြီးအေးခန်းခန်းကြုံကြတဲ့ကစားသမားတွေကြီးပဲစုဖွဲ့ထားခဲ့တာပါ။မိတ်ဆွေတို့လည်းမှတ်မိကြအောင်ပြန်ပါ It's brilliant from Rooney. It's fantastic from Wayne Rooney. Scores. Rooney trying to pull away into space. He's done that too. Lovely. Back to Giggs. Deflected and in. United are level. It's towards York. It's 2-2. Roy Keane with a captain's goal for Manchester United. ကိုတလောကအင်တာဗျူးတစ်ခုမှာအစီအစဉ်နေဆက်သူကနေပြီးတော့ Ferguson ကို Ronaldo or Messi လို့မေးတဲ့အခါမှာ Ferguson နေပြီးတော့ Hey,Ronaldo is my boy. Ronaldo is my boy. ဘလောက်ချစ်ဖို့ကောင်းတဲ့နီးပြကြီးလဲဗျ။အနားယူသွားအောင်မှမန်ယူကသူ့ကလေးတွေကိုဖာဂီတယောက်ကချစ်နေသေးပါပဲ။ဒီလောက်ထိတရေနီစိတ်သက်ပြင်းထန်ခဲ့ကြတဲ့လူတွေဖြစ်ပါတယ်။ဒါနဲ့စကားမဆက်လမ်းကြုံတို့ပြောနေတာတခုရှိပါတယ်။အဲ့ဒါပါလဲဆိုတော့ဖာဂူဆန်ကိုရန်ရေးပေးထားတဲ့လေးရင်းဆိုတဲ့စာအုပ်ကို Juno application နဲ့မှမြန်မာဘာသာပြန်အနှစ်ထုတ်ပေးထားတဲ့စာအုပ်ရှိတယ်ဗျ။ဖာဂီကိုရန်ပြောပြတဲ့မန်ယူအကြောင်းကိုသိကျင်တယ်ဆိုလို့ရှိရင်အခုပဲသွားပြီးတော့ဖတ်ကြည့်ဖို့တိုက်တွန်းလိုက်ပါတယ်။ဆိုတော့2000ပြည့်နှစ်ရှေးပိုင်းနောက်ပိုင်းကာလတွေကမန်ယူအသင်းနဲ့မန်ယူပရိသတ်တွေအတွက်အောင်မြင်မှုအပြည့်နဲ့ပျော်ပြေနိုင်စွမ်းအမြင့်ဆုံးကာလတွေဖြစ်ခဲ့ပါတယ်။အပေါ်မှာကျွန်တော်ပြောပြခဲ့တဲ့တင်းမောနဲ့တင်းစပရစ်ကအောင်မြင်မှုရဲ့အခြေခံဖြစ်တယ်လို့ကြာရှုံးမှုရဲ့ဇင်းမြစ်လည်းဖြစ်တယ်ဆိုတာကိုမန်ယူကစားသမားဟောင်းကြီးတွေကလုံခဲ့တဲ့တစ်ပတ်ကတည်းကသတိပြလိုက်ပါတယ်။2024ခုနှစ်စက်တင်ဘာလ9ရက်နေ့ကအိုထရာဖို့ကွေးမှာမန်ယူရဲ့လက်ကျန်ကစားသမားဟောင်းတွေနဲ့စဲတရဲ့လက်ကျန်ကစားသမားဟောင်းတွေနဲ့ချစ်ကြည်ပွဲကစားခဲ့ပါတယ်။နံပါတ်3ရဲ့ဂန်နဝင်ကစားသမားဟောင်းကြီးတွေရှင်ပြိုင်နဲ့ပွဲဖြစ်လို့ထက်သက်ကစားဟန်နေနဲ့ပြိုင်ဆိုင်မှုပြင်းထန်ခဲ့တဲ့ပွဲလေးဖြစ်ခဲ့ပါလိမ့်ဗျ။ဝေရိုနီ၊ရိုင်ယန်ကစ်၊မိုက်ကယ်ကာရစ်၊ဘော့စကို၊ဖလက်ချာ၊အန်တိုနီယိုဗလန်စီယာ၊ဘာဘာတော့၊ပြီးတော့နီကီဘန်နဲ့ပွဲထွက်လာတဲ့မန်ယူကစားသမားဟောင်းအသင်းကိုနေပြဘရိုင်ယန်ရော့ဘ်ဆင်ကကင်တွယ်ခဲ့ပြီးတော့ပွဲချိန်မိနစ်90အတွင်းမှာတစ်ဖက်တစ်ကိုယ်စီတည်ကြခဲ့ပါလိမ့်။အဲ့ဒီပွဲမှာမန်ယူအတွက်တစ်လုံးသေးသောဂိုးကိုဝေရိုနီကသွင်းပေးခဲ့ပြီးတော့
ဘိုင်ရှွေးင်းတဲ့ရူနီကိုင်းနမှာပြေးနိုင်ပါမလားကွာဆိုတဲ့စကားလုံးတွေကိုသူရဲ့လှပတဲ့ free kick ကန်ချက်ကနေပြီးတော့အရေးသွင်းယူခဲ့တဲ့ဂိုးနဲ့ခြေဖြတ်ပစ်ခဲ့ပါတယ်။ Bosco နဲ့ Michael Carrick ဦးဆောင်တဲ့ Man U ကွင်းလေကလည်းခြေရန်နဲ့နောက်တန်းကိုချိတ်ဆက်မှုအားကောင်းကောင်းနဲ့ကစားပြခဲ့တယ်လို့ကျန်တဲ့ကစားသမားဟောင်းတွေအားလုံးနဲ့ရေကုန်ရေကန်အားထုတ်မှုတွေကိုတကဘာလုံးကဘောလုံးပြိသက်တွေမြင်တွေ့ခဲ့ရတာပဲဖြစ်ပါရဲ့ဗျ။ Man U ပြိသက်တွေအချိန်ကြာကြီးလွမ်းနေခဲ့ရတဲ့ team spirit ကိုပြန်ပြီးတော့မြင်တွေ့ခဲ့ရပါပြီ။အဲဒီပွဲရဲ့ playback highlight video တွေကတော့ social media ပေါင်းစုံမှာပြန့်နှံ့ခဲ့ပြီးကစားသမားဟောင်းကြီးတွေရဲ့စိတ်တန့်နဲ့အနိုင်ရလိုစိတ်ကိုကဘာဘောလုံးပြိသက်ကချီးကျူးခဲ့ကြပါတယ်။ရေဘူးကကြကြသုံးသပ်ရမယ်ဆိုရင်ကစားသမားကြီးတွေရဲ့တက်လုံနဲ့ခြေစွမ်းကလက်ရှိမန်ယူအသင်းမှာကစားနေတဲ့ကစားသမားတွေလိုမျိုးငယ်သွေးလဲကြွယ်မနေတော့ပါဘူး။ဒါပေမဲ့တရဲနီစိတ်သက်တခုတည်းကသာကစားသမားဟောင်းကြီးတွေကိုမောင်းနှင်ခဲ့တာပါ။နီဗျာဘရိုင်ယန်ရော့ဘ်ဆင်ကလည်းဒီလိုရီရဲ့ရှင်ပြိုင်မှုပြင်းထန်လုံးနဲ့စိတ်သက်ကိုနောက်ကြိမ်ပြန်ပြီးတော့မြင်တွေ့ရတာအယံပီတီဖြစ်ရတယ်။အသက်တွေကြီးလို့အနားယူသွားရတော့မှသူတို့မှရှိတဲ့တရဲနီစိတ်သက်ကမယုံနိုင်စရာတောက်လောင်နေတော့ပဲဗျာလို့ပြောသွားခဲ့ပါတယ်။ဒါပေမဲ့လည်းအခုချိန်မှာတော့မန်ချက်စတာယူနိုက်တက်အမာခံပရိသတ်တွေကလက်ရှိအသင်းကိုပို့ပြီးတော့အားမလို့အားမရဖြစ်နေကြပြီးတော့တရဲနီစိတ်သက်ကိုသိအောင်လို့ကစားဟောင်းတွေရဲ့ပွဲကိုခဏခဏပြန်ကြည့်တင်တယ်။တို့ဘာကြောင့်အောင်မြင်ခဲ့လဲဆိုတာကိုဒီပွဲကြည့်ပြီးတော့အတူယူတင်တယ်လို့ပြောနေကြပါတယ်။ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေကရောဘလို့ထင်ပါသလဲ။လက်ရှိမန်ယူအသင်းမှာတကယ်ပဲတရဲနီစိတ်သက်ပျောက်ဆုံးနေပြီလား။မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုကောမန့်မှာပြောသားခဲ့လို့ရပါတယ်။ကဲဆိုတော့ကတူတယတစာပေဘဟုတုတတွေပြင်အားကစားအကြောင်းအရာတွေကိုပါဆက်လက်နားထောင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ရွှေနှုတ် YouTube Channel ကို Subscribe လုပ်ထားပေးဖို့တောင်းဆိုလိုက်ပါတယ်။နောက်တဲ့ video တွေမှာပြန်လည်ဆုံတွေ့ကြပါအောင်ခင်ဗျာ။